ကျွန်တော်တို့ရဲ့တော်လန်ရေးသူရဲကောင်းများဖြစ်ကြတယ်ကိုကျင်မီကိုဖြိုးစရာတော့ကိုလာမျိုးအောင်ကိုအောင်သူရတို့မတရားတဲ့ဥပဒေတွေနဲ့ရဲရဲဆက်ဆက်ကြိုးပမ်းတက်ခဲ့တာကိုကျွန်တော်တို့ဟာငါကောင်ဖွဲ့ကပြင်းပြတဲ့ရှောင်ချပါတယ်ခင်ဗျကျွန်တော်တို့ဟာငါကောင်ညီကိုတွေကပြည်သူဘက်ကိုမျက်နှာမူပြီးအာဏာရှင်ကိုတောင်းလန်မှုအတွက်ပြည်သူနဲ့တသားတဲ့ယက်တီခဲ့ပါတယ်ကျွန်တော်ဟာငါကော